ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့တရုတ်ဆောင်နေတူဟာဇနီးဖြစ်သူလေးအပေါ်မှာတရားထက်တရားပိုပြီးချစ်မြတ်နိုးလာတဲ့အကြောင်းရှင်ဖွင့်ပြောကြားလာခဲ့တဲ့သတင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ပရိသတ်ကြီးရှင်မင်းသားကျော်တရုတ်ဆောင်နေတူကတော့ပြည်ပြည်လုံးလာတဲ့တရုတ်ဆောင်ချက်တွေနဲ့အတူစာရဆက်ရုပ်တိုင်းမှာအကောင်းဆုံးတရုတ်ဆောင်န
ပြည်သူတွေရဲ့ဒုက္ခကိုလည်းပိုင်ဆိုင်ထားနိုင်တာတွေ့ရပါတယ်။မင်းသားကျော်နေတူဟာအနုပညာအလုံးဆိုရင်ဘယ်အလုံးမဆိုအောင်မြင်စွာတည်ဆောက်နိုင်တာကြောင့်ပြည်သူတွေရဲ့ချီးကျူးခြင်းကိုခံခဲ့ရတဲ့အပြင်အနုပညာမွန်မာရီအချင်းချင်းကတော့လေးစားအားကျအတူယူနိုင်လောက်တဲ့ဝါရင်တပါရင်မင်းသားတယောက်ပဲဖြစ်ပါတယ်။ မင်းသားကျော်နေတူဟာပြီးခဲ့တဲ့အေဘီလာဆယ်ရက်နေ့ကရခိုင်သူမလေးမတ်သေးဆွေမျက်ရွှေနဲ့တိကျခန်းနာလာတဲ့မင်္ဂလာအခက်ပွဲကိုကျင်းပခဲ့တာဖြစ်ပြီးရခိုင်လူမျိုးတွေကိုချက်မြက်လို့ကြောင့်တက်တည်ပြခဲ့တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းမှာတော့တယောက်ဆောင်နေတူတို့ဇနီးမောင်နှံဟာရှင်သွေးလေးပိုင်ဆိုင်ရတော့မှဖြစ်ကြောင်းသတင်းတွေထွက်ပေါ်လာခဲ့ပါသေးတယ်။အခုတစ်ခါမ
င်အခုလိုပြောကြားလာခဲ့တာပဲဖြစ်ပါတယ်။နေတူးကမိမကိုအရင်ကထပ်ပို့ချစ်တယ်။တတမီမီလေးတွေရလာရင်တော့ဒီထပ်ပို့ချစ်အောင်ပါပါဆိုပြီးပြောကြားလာခဲ့တာပဲဖြစ်ပါတယ်။ပြုံးဆောင်နေတူးတို့ဇနီးမောင်နဲ့လည်းရှင်သွေးလေးတွေအမြန်ဆုံးပိုင်ဆိုင်နိုင်ပြီးဒီထက်မကတာယာပျော်ရွှင်ပွဲရကောင်းတဲ့မိသားစုဘဝလေးကိုရရှိပိုင်ဆိုင်နိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်။ကျမတို့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားပေးကြသူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်။အခုလိုမြန်မာနှွေးပညာရှင်တွေရဲ့နေ့စဉ်သတင်းကြောင်းရတွေကိုသိရှိခြင်းနဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို subscribe လုပ်ထားပေးပြီးဘေးကခေါင်းလောင်းပုံလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုပါရစေရှင်။